အားလုံးပဲမင်္ဂလာပါအင်ဂျင်ရဲ့ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G1 သင်ယူအခန်း7ရဲ့ Lesson-1 ပဲဖြစ်ပါတယ်ဆရာတို့အနုတ်သင်ခန်းစာ2ကိုရောက်ရှိပါပြီလေ့ကျင့်ခန်းလေးကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်1မှာဆိုရင်အောက်ပါတို့ကိုတွက်ပါလို့ပြောထားပါတယ်19ထဲက8ကိုနှုတ်ရင်17ပဲဖြစ်ပါတယ်18ထဲက4ကိုနှုတ်ရင်14ပဲဖြစ်ပါတယ်19ထဲကခွန်ကိုနှုတ်ရင်10ပဲဖြစ်ပါတယ်14ထဲက8ကိုနှုတ်ရင်6ပဲဖြစ်ပါတယ်15ထဲက3ကိုနှုတ်ရင်12ပဲဖြစ်ပါတယ်73ထဲက1ကိုနှုတ်ရင်12ပဲဖြစ်ပါတယ်18ထဲကခွန်ကိုနှုတ်ရင်17ပဲဖြစ်ပါတယ်16ထဲက2ကိုနှုတ်ရင်14ပဲဖြစ်ပါတယ်16ထဲက8ကိုနှုတ်ရင်8ပဲဖြစ်ပါတယ်19အနှုတ်6 17ပဲဖြစ်ပါတယ်73အနှုတ်ခွန်6ပဲဖြစ်ပါတယ်14အနှုတ်5 9ပဲဖြစ်ပါတယ်16အနှုတ်9ခွန်ပဲဖြစ်ပါတယ်15အနှုတ်8ခွန်ပဲဖြစ်ပါတယ်14အနှုတ်ခွန်ပဲဖြစ်ပါတယ်12အနှုတ်5ခွန်ပဲဖြစ်ပါတယ်73အနှုတ်6ခွန်ပဲဖြစ်ပါတယ်12အနှုတ်8 4ပဲဖြစ်ပါတယ်17အနှုတ်6 5ပဲဖြစ်ပါတယ်14အနှုတ်9 5ပဲဖြစ်ပါတယ်15အနှုတ်4 17ပဲဖြစ်ပါတယ်19အနှုတ်3 14ပဲဖြစ်ပါတယ်73အနှုတ်5 8ပဲဖြစ်ပါတယ်19အနှုတ်8 17ပဲဖြစ်ပါတယ်12အနှုတ်3ည12ပဲဖြစ်ပါတယ်12အနှုတ်ခွန်5ပဲဖြစ်ပါတယ်14အနှုတ်ခွန်ပဲဖြစ်ပါတယ်17အနှုတ်ကို2ပဲဖြစ်ပါတယ်19အနှုတ်8 9ပဲဖြစ်ပါတယ်18အနှုတ်9ပဲဖြစ်ပါတယ်ယနေ့သင်ကြားပြီးခဲ့တဲ့ပု္ပ္ပာနံပါတ်1ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ